မိုင်မှာရှိတဲ့အလုံသမားရုံရှိကိုပြောင်းရွှေ့ဆန္ဒပြနေတဲ့ရွှေပြည်သာမြို့နယ်ဝါဒရာစက်မှုဆောင်ကတော်ဝင်မြန်မာတေချောတဲ့စက်ရုံအလုံသမားတွေအနေနဲ့သူတို့တောင်းဆိုထားတဲ့အချက်၅ချက်ကိုအလုံရှင်နဲ့အလုံသမားဝန်ကြီးဌာနတို့ပူးပေါင်းပြီးပြည်လျောင်ဖြည့်ရှင်းပေးဖို့ဆက်လက်တောင်းဆိုနေပါတယ်။ရှင်းကြားလာမယ်ဆိုတော့ဒီရဲ့အလုံသမားတွေအချက်မှရေးဖြည့်ပါရေးတောင်းနေကြတာဒါတွေကတော့ပြဿနာရှိတာပါလို့ဘယ်လိုပဲရှိရှိပေါ့ဒီကျွန်တော်တို့ကတော့ဒီဟာကတာဝန်ရှိနေတာကတော့ဘယ်လိုလို့ဆိုတော့ပြည်ပိုင်းဆိုရအောင်ပါဗျာ။အလုံရှင်အလုံသမားပဋိပက္ခကပုံပြီးကြီးသွားလာတဲ့အခါမှာအလုံအစိုးရကဂျောင်းဝင်ညီနိုင်ပေးရုံတော့ကပဲနေဒီပြဿနာပြေလည်တဲ့အချိန်ချင်းချင်းပြေဖို့ပါတာဝန်ရှိအဲ့တော့ဒီလိုပြဿနာမျိုးမဖြစ်အောင်လို့ဉာဏ်ဆုံးဝင်ပြီးတော့ဖြေရှင်းပေးပါညီနိုင်ပေးပါလို့ကျတော့အကွာတော့တောင်းဆိုချင်တယ်တရင်နှစ်ပတ်ကြာဆန္ဒပြနေစေဖြစ်တဲ့အလုပ်သမားတွေကတော့သူတို့တောင်းဆိုချက်တွေကိုရရှိတဲ့အထိနေရောညပါဆက်လက်ဆန္ဒပြသွားမယ်လို့သိရပါတယ်ဒီလူမျိုးရောသူတွေကအရတောင်းဆိုတာကကျွန်တော်တို့မဖြေရှင်းဖို့လို့ရှိနေထင်တယ်ဖြေရှင်းဖို့ကျွန်တော်ဆက်ပါကျွန်တော်တို့ဝါဒရအောင်ခြေကမ်းနဲ့ဝါဒရအောင်ကျွန်တော်ဆုံးနေတာ3ရက်ရှိတယ်ဗျာ။3ရက်။3ရက်ရှိတော့3ရက်ကျော်မှာတော့မကြည့်ရတာလို့ဆိုတော့ဒီကြည့်အောင်တော့အားကြီးတော့ဒီကြည့်မှာတောင်းဆိုတာ5ချက်လောက်ပါ။ဒီချက်ကိုချီလို့လည်းမများအောင်ဖူးဆိုင်ကိုမပို့ရဘူး။ဒါဆိုဆဲကိုလည်းဒီလူသမားတွေရဲ့ညီအစ်ကိုရှိတယ်နဲ့ဖူးချက်ကိုဟိုတရားဝင်ဒီပြုမှတ်မှုဖတ်တဲ့ဒီလူတွေကိုဖူးချက်အောင်ဖူးချက်ရတယ်ဖူးချက်အောင်အားတော်ကြတော့တုံးကြပါကျွန်တော်တို့ရဲ့ဒီဆရာတောင်းတဲ့နေရာလူတွေကိုကြည့်ကြည့်ပြတ်ပြတ်ပြေးနေတယ်။ဒါပေမဲ့၄ချက်ကကျွန်တော်တို့ကိုအရှိချာကြောင့်နည်းနည်းထုတ်ပြေးနေတယ်။အဲဒါနည်းနည်း၅ချက်ကကျွန်တော်တို့ဒီစုလို့ရချက်ပြီးတော့ဒီကနေ့ထုတ်ပြေးတာကတော့အော်တိုဘာလ25ရက်နေ့ကလေးကစတင်ဆန္ဒပြနေတဲ့အလုပ်သမားတွေကိုအလုပ်ရှင်ဘက်ကတစုံတရာညှိနှိုင်းမှုမျိုးမလုပ်တဲ့အတွက်ဆန္ဒပြအလုပ်သမားတွေတဲကအလုပ်သမား10ဦးကနိုဝင်ဘာလ1ရက်နေ့ကလေးကအစာငတ်ခံဆန္ဒပြနေတာဖြစ်ပါတယ်။တရားလေးကစတာပေါ့ဗျာ။တရားလေး5လရက်နေ့စတယ်။ဒီလိုဆန္ဒဒီလိုအစာငတ်ခံဆန္ဒပြနေတာ။ဒီနေ့နဲ့တော့ပြည့်ရရှိတာ။ကျွန်တော်တို့ညီကိုဆရာတော်ကဆုံးဖြတ်တာပါခင်ဗျာ။ဒီကျွန်တော်တို့ဒီကျန်တဲ့ဆန္ဒတောင်းတဲ့လူတွေအကုန်လုံးကကျွန်တော်တို့ဒီတောင်းဆိုချက်အခုလိုအစာငတ်ခံဆန္ဒပြနေတဲ့အပြင်ကျန်ရှိတဲ့အလုပ်သမားတွေကပါနေရောညပါဆန္ဒပြနေကြတဲ့အတွက်ကျန်းမာရေးချိုးရင်းလာပြီးအလုပ်သမားအယောက်30ကျော်ကိုဆန္ဒပြနေတဲ့ဆယ်ရက်မြောက်နေ့မှာပဲစေရုံတင်လိုက်ရပါတယ်။ဒီနေ့ကနေရောက်ဆက်ပြီးဆန္ဒဆက်ရက်ဆယ်ရောက်ဖြစ်အောင်အဲ့ဆယ်ရောက်နှစ်ယောက်ကစေရုံမှာရှင်းနေပြီးရောက်လာတာရှင်းပြီးတာမျိုးနဲ့စေရုံမှာရှင်းလာတာ။အင်းစင်မှာကျန်လာတာလည်းအင်းစင်မှာကျန်လာတာတော့ဒီဆန္ဒပြဆောင်တဲ့နေရာလုံးသွားပြီလေ။ဒါပေမဲ့ဒီနေ့ပါအားလုံးက၄ယောက်၄ယောက်ကို၂ယောက်ရှင်းလာတယ်ဒီနေ့ပါပဲ၂ယောက်ဆက်ပြီးရောက်လာတာ။ဒါနဲ့ဖြစ်တဲ့ဥစ္စာကတော့ကျွန်တော်တို့တည်ရနေပါဖြစ်တာပေါ့နော်။ဟုတ်တည်ရနေပါဖြစ်တဲ့အခါတည်ရနေပါဖြစ်တဲ့အခါအဲ့ဒီကနေပြီးတော့သိရင်ပြန်လာတော့ပေါ့။အဲ့ဒီလုံသွားတဲ့အချိန်မှာအချမ်းပတ်ကိုပြန်လာပြသွားတဲ့အကြောင်းကိုလုံသွားတဲ့ရရှိလာကအဲ့ဒီက10ရက်နောက်ပေါ့တော့တော်တော်လေးရရှိလာမှာတောင်းဆိုရမှာသူ့ကိုပြသွားတယ်။ဒီလိုတိတိပြီးသွားပြီးတော့သူ့ရဲ့နောက်ပြီးတော့လည်းအချမ်းပတ်ခံရတယ်ကြီးရဲ့။စားတော့ကရားနဲ့စားတဲ့အခါကအမှားရဖြစ်တဲ့စားတိုင်းပဲပါတယ်။ဟုတ်ကဲ့။ဒီကအဆင်ပြေတဲ့ကဆော့ရရပါတယ်နော်။အဲ့ဆေးပြေလိုက်ရရောက်30ကျော်ပြီ။30ဆေးပြေလိုက်ရ။ဟုတ်ရပါပြီညာပြီးပြပါဘူးပေါ်အနေနဲ့မင်းလေးတရားကိုသိသိရှိရဖို့ရဲဟုတ်ပြီအဲဟိုင်းကတရားဖြစ်တဲ့လူတွေစီတာမျိုးနဲ့ရှင်းပါပါဒါပေမဲ့အဲ့ဒါတော့သူကလက်မှတ်ကြောက်ပြန်ရှင်းပါလေဆက်လက်လို့ပြန်ပြောရတယ်ဟုတ်တယ်အဲ့ဒီကောင်းတဲ့တရားမှာတက်နေလိုက်တာဆက်ကလေးကတရားဖြစ်နေတယ်ဆန္ဒပြအလုပ်သမားတွေကိုရန်ကုန်ပြည်သူ့ကြိုးဆောင်ကွင်းရဲ့နိုင်ငံရေးကျင်းသားဟောင်းမြောက်အဖွဲ့ចောင်းသားအဖွဲ့တွေနဲ့ပြည်သူလူထုကလိုအပ်တဲ့အစားအသောက်တွေနဲ့ရေတံဘူးတွေကိုလာရောက်လှူဒန်းကြပါတယ်တော်ဝင်မြန်မာကုမ္ပဏီအနေနဲ့ဝါဒီယာကတည်ချောတဲ့ဆက်ယုံအလုပ်သမားတွေကိုအပြင်ဆိုင်တွေကိုအားလုံးပို့ဆောင်လိုက်ပြီးဆက်ယုံကိုပါပိတ်ထားတဲ့အတွက်အလုပ်သမား268ယောက်ကစတင်ဆန္ဒပြခဲ့ကြကအခုအချိန်မှာတော့အလုပ်သမား150ကျော်ကဆက်လက်ဆန္ဒပြနေဆဲဖြစ်ပါတယ်ရှင်